像云南一样，这种 Alphabet 一些 3D 机，那些钱都是石油，或者是像那标品底下，喏，那标品里啊，剩下的这种云南一样的，那 Alphabet 那里，刚过了，谁杀到多少了？那这种里啊，手里也不到钱啊，谁标品这种啊，还不到钱的，别在哪里去啊？喏，那剩下的，这 Alphabet 的每个石油厂，全部都靠你不给，那个消费品的看到了。那哎，不免嘞，哎，就里面刚到没，刚到没就标价，喏，那按照明天呗，修到你家嘞，修到你楼楼标了，像你要是地铺呀，你有呗，标标修到不到平呢，知道吗？不管怎么到平呢，那没有方便到你，现在不一样嘞，就是说，哎，注意点嘛，修细点，喏，哎罗，哎罗，前天没有说的，你 FM 不到标，你那里呢？不罗，前天老弟，看啥没说的？ဒီ FRM ကိုဆရာတော့ကချင်းပေးတယ်ပေါ့နော်ကျွန်တော်လူနာအင်းနဲ့ရောဒီ FRM ကိုပြောင်းမယ်ဆိုရင်မပြောင်းနိုင်ဘူးကျွန်တော်ကလူနာတယောက်အနေနဲ့အခွင့်အရေးရှိပါလားဆိုတာလေးတကယ်သိချင်တာဟုတ်ကျွန်တော်အတွေ့အကြုံပြောတာပါ efference ကအင်မတန်ကောင်းတဲ့ဆေးပြာနော်အဲ့တော့ကျွန်တော်ကတောက်စီချင်တယ်တောက်စီချင်တော့ကျွန်တော်ဆေးစတိုက်ပြီဆိုတော့နံပါတ်1ကညတောက်ခိုင်းတာပေါ့နော်ညတောက်ပြီအိတ်ခိုင်းတယ်နောက်အစားနဲ့မရောစီချင်ဘူးသူကအစားနဲ့ခွာတောက်ရတယ်အစားနဲ့ရောရင်သူကကိုခန္ဓာကตุ้ยเนี่ยมาปูปี้ม้าล่ะเนี่ยตัวอ่ะเนาะปูปี้มู้เลยตัวหมออสีอสีเนี่ยย้อนเองอุทุทิ้งปูปี้มู้တော့อสาเนี่ยคว้าตอกอ่ะช้าตอกอ่ะเนาะอสาไอ้เนี่ยมาอสาไม่ชื่อได้เฉยแล้วจังไอ้ขันนี้มาตอกดิไอ้ขันไล่ดาลูนาอ๋ออแงนั้นตริปี้เลยมู้เลยมั้ยไม่ซ้อใหญ่เนี่ย3 4เยอะไปอลนซงอลนซงตะบัดไปดีแท้ปูไม่มู้ดาเรารู้อึดจ่อพอลูนาอ๋อช่อเลยมู้เลยมั้ยเกษาไม่ดิแล้วมู้ดาปัตตนาไม่ชื่ออ่ะเปลี่ยนเปียวว่ะดีแท้มู้เลยส่วนเราก็อมูเปียได้ซีนี้เนี่ยต้วยไต่ไปเราอนิเนี่ยดีไต่มู้โลอเฟเรนซ์ยัดไล่ได้ဆိုတာမျိုးကျွန်တော်မကြုံဘူးပါဘူးเราอเฟเรนซ์ကိုဘယ်လိုအချိန်မှာยัดไล่ရလဲဆိုတော့တစ်ခါလေကြာရင်ဒီကိုလုံးမှာအပိတ်အပိတ်နေထွက်လာတာတော်တော်လေးကိုများတယ်ပေါ့เนาะแน่ๆပါပါဆိုရင်လဲကျွန်တော်တို့ဖြေးစီလေးတိုက်လိုက်ပါတယ်ဒီကိုလုံးမှာအပိတ်အပိတ်နေအများကြီးထွက်လာတာဖြစ်တော့ဖြစ်တယ်ရှားတယ်အဲ့ဒီခါဆိုရင်တော့ကျွန်တော်ချက်ချင်းยัดไล่ရရှိတယ်တစ်ခုပဲရှိတယ်efference ကိုစိတ်ယောဂရှိတဲ့လူတွေအထူးသဖြင့်စိတ်ဓာတ်ငယ်တတ်တဲ့လူတွေစိတ်အားကျယောဂရှိတဲ့လူတွေတော့မတိုက်ပါနဲ့လို့သူတို့ကတော့ပြောပါတယ်အဲ့ဒါဆိုရင်ပိုဆိုးတတ်တယ်သူတို့ကတော့စိတ်အားကျနေတဲ့လူတွေသွားတိုက်ရင်တတ်သိသွားနိုင်တယ်လို့တော့ပြောတယ်ကျွန်တော်တို့တွေ့တော့မတွေ့ဘူးပါဘူးဒါပေမဲ့အဲ့ဒီဟာလေးတခုကတော့အရေးကြီးပါတယ်ဆရာဒီယောဂနဲ့ပတ်သက်ပြီးတော့တချို့နေရာမှာပီပီယောဂါကိုတကယ်တကယ်ကတော့ကာကွယ်ဆေးဆိုတာတိတိကျကျတော့မရှိပါဘူးငွေကင်းစကလေးတွေမှာ BCG ဆိုတာထိုးပါတယ်အဲ့တော့ဒီငွေကင်းစကလေးတွေကို BCG ထိုးခြင်းအပြင်သူကပြင်းထန်တဲ့ပီပီယောဂါမဖြစ်ဘူးပေါ့နော်အဲ့ဒါဖြစ်တဲ့နှုန်းကညော့နေသွားတယ်ဥပမာဒီကလေးတွေဟာအုံနောက်ထဲမှာတီဗီဖြစ်တဲ့နှုန်းညော့နေသွားတယ်ဒီကုံလုံးပြတ်တဲ့နှုန်းကညော့နေသွားတယ်ဒါပေမဲ့ကာကွယ်မှုတရားရဂိုင်နှုန်းတော့မပေးနိုင်ဘူးဒါပေမဲ့ကလေးတွေအကုန်လုံးထိုးတယ်အလူကြီးတွေမှာဒါထိုးလို့ဘာမှမထူပါဘူး။ဒါပေမဲ့ကျွန်တော်တို့ကတီဗီသိပ်ဖြစ်တဲ့နေရာတွေမှာသို့မဟုတ်တီဗီသိပ်ဖြစ်တဲ့အုပ်စုတွေထဲမှာဆိုရင်တော့ကျွန်တော်တို့ isoniazid ဆိုရဲဆေးကိုနေတိုင်းနေတိုင်းနေတိုင်း6လလောက်တိုက်ထားလို့ရှိရင်သူကကာကွယ်မှုရတယ်ဆိုပြီးတော့ပြောပါတယ်เนาะအဲ့တော့ကျွန်တော်တို့ဒါ isoniazid prophylaxis therapy လို့ခေါ်ပါတယ်เนาะအဲ့ဒီဥစ္စာကိုအဖြစ်များတဲ့လူအုပ်စုအတွင်းမှာတိုက်လိုက်လို့ရှိရင်တော့ကျွန်တော်တို့ဟာဒီ TV ဖြစ်မှုနှုံးဟာနဲတယ်ဆိုပြီးပြောပါတယ်ဒါပေမဲ့တိုက်တဲ့အခါကျအယံတိထားရတယ်ဘာဖြစ်လို့လဲဆိုတကယ် TV ဖြစ်နေတဲ့လူကိုဒီဆေးလေးတစ်မျိုးသွားတိုက်လိုက်ခြင်းအပြင်မကောင်းတဲ့အပြင်ကျွန်တော်တို့ကဆေးဥပါယင်သွားယင်ပါသွားနိုင်ပါတယ်ဒါကြောင့်ဒီကိစ္စအင်မတန်ကျွမ်းကျင်တဲ့ဆရာတွေကစက်မှတ်ပြီးလုံးမှာဖြစ်ပါတယ်ဒါပေမဲ့ TV သိပ်အဖြစ်များတဲ့နိုင်ငံတွေမှာတချို့ဟိုဒါတွေကိုနေပြီးအားလုံးပြည်သူဘာဘာ public health ဟိုဟာလို့ခေါ်တာပေါ့နော်ဒီကျမ်းမာရေးရှူတောင်ပြည်သူကျမ်းမာရေးရှူတောင်အကြည့်ပြီးတော့ဒါတွေကိုတိုက်ကြတာတွေရှိပါတယ်ဟုတ်ကဲ့ပါဆရာအော်နည်းနည်းလေးဆုံးဖြတ်ပြောပြဆရာဟင်ဘာဘာအဲ့ဒီရှိတဲ့ပြီးကင်ကနေပြီးတော့ကလေးမွေးလိုက်တယ်အဲ့ဒီကလေးမွေးလိုက်တဲ့ကလေးကိုကျွန်တော်တို့ဆစ်ရှိလာကြပြီးမှကျွန်တော်တို့ဒီဟိုမှာအရင်ရပါတော့အန်တီဘော်ဒီဆက်လိုက်တဲ့အခါမှာဒီပေါ်တဲ့ဆိုရင်အတီဘူးအခုဆိုရင်ကျွန်တော်တို့ဒီအန်တီဘော်6ကစင်ဒီရဲ့ခါမှာဒီမှာ positive ဆိုတာအတိအကျကဒါတော့မဟုတ်အဲတင်းတဲ့တင်းတဲ့ဖွဲ့တော့မှဒီစပယ်ဖြစ်နေတာ Okay ပါ Tomorrow 3D ကိုဒီနေ့ကဆိုတော့ကျွန်တော်တို့ဒီခေတ်ကြမှာ
ဒီပစ္စည်းကိုဆက်ပြီးတော့ကျွန်တော်တို့အဖြေထုတ်ပါတယ်အခုခါမှာတော့ကျွန်တော်တို့လေးလေးရာဝေးပြီးတော့လည်းကျွန်တော်ကဆေးရီတိုက်ထားပါတယ်တို့ဆေးလေးလေးလေးဆေးတောက်နေပါတယ်အကလေးဆေးတောက်နေရတယ်ကျွန်တော်တို့6ပတ်အတွင်းမှာပဲကျွန်တော်တို့ DNA ကိုကျွန်တော်တို့ဆက်လိုက်ပါတယ် DNA ဆက်လိုက်လို့ရှိရင်တော့အဲ DNA အဖြေရတော့တကယ်ဟိုအဖြေမှန်လေးပေါ့နော်6ပတ်မှာပဲကျွန်တော်တို့ဒီလေးလေးရာအချက်လေးကိုခံရပြီးခုခံရအောင်ဆိုတော့ကျွန်တော်တို့ပြောလို့ရပါတယ်ကျွန်တော်တို့အဲ့လိုကုခံရရဲဆိုရင်ကျွန်တော်တို့ကစီးဆိုးဆိုးစီးစီးပဲကျွန်တော်တို့လေးဆောင်ကြီးများနဲ့တိုက်ပြီးတော့စီးတိုက်ပါတယ်ကျွန်တော်တို့အဲ့လိုမျိုးအဲ့ချိန်မှာတည်းကကျွန်တော်တို့ early infant diagnosis ဆိုခေါ်ပါတယ် EDI လို့ခေါ်ပါတယ်အဲ့တော့ EID လို့ခေါ်ပါတယ်အဲ့ဒါကိုစပြီးွားရင်တော့ကျွန်တော်တို့တစ်နှစ်ခွဲကြာမှာတော့ပြန်ပြီးတော့ antibody ပြန်စစ်တယ်ဆိုတော့အခုမှမရှိပါဘူးကျွန်တော်တို့ဒီနေ့ဆိုးဆိုးစီးစီးလေးလေးတွေကုသမှုခံရတာတိဖို့အတွက်ကျွန်တော်တို့ရိုးရိုးပြစားပါတော့ DNA ကိုရက်စစ်တာပဲဖြစ်ပါတယ်။ဒီမှာဆန်နာနဲ့ပြောလို့ဖြစ်ပါတယ်ပေါ့။ဆစ်ကျွန်တော်ဟို technical aspect နဲ့မေးရတော့ကျွန်တော်ဖွင့်လို့ပါဆရာ။ကျွန်တော်ဟိုဆရာတို့ဂျုံလုံးမှာတည်ကျင်လို့ပါဆရာ။ကျွန်တော်ဒီ patient ရောက်ပါဆရာ။သူက chiral therapy ယူထားပြီးတော့ရှင်းတဲ့လောက်ကြာနေပါပြီ။အဲ့ဒါကျွန်တော်တို့ရှိလို့လာပြတဲ့အခါမှာကျွန်တော် CT ဖို့စစ်ကြည့်တယ်။ radiology စစ်ကြည့်တယ်။အဲ့ကမှအဲ့လောက်ကလည်း non detected စီဘောကလည်းကျင်းရတဲ့ချောနေတယ်အဲ့တော့သူ့ကိုကျွန်တော်တို့ကဘယ်လို second line ပဲပေးရမလား first line ကိုပဲဘယ်လိုမျိုးပေးရမလဲဆိုတာလေးဒီချင်လို့ပါဆရာဘုရားဆရာဟိုဆရာငါဆရာပြောတဲ့အတိုင်းဆိုတော့ဒူးဒက်ဆဲတောက်တာတော့ဒီခေတ်တော့မတက်ရတော့ဘူးပေါ့နော်တော်လည်းဟိုလုံခဲ့တဲ့ရှင်းနေတော့ဒီအကြောင်းခုကြောင့်မလို့ဆိုဒူးဒက်ဆဲရတောက်ခင်းမိတာပေါ့ခင်ဗျာဒီကိတော့ three drugs ဆိုပြောင်းတင်တယ်သူပဲကျွန်တော်တို့ကဘောလို့အောင်ဖြစ်ပါတယ်ဒီတိယချက်ကဆရာကလည်းဒီအဲဒီ viral က anti detective ဖြစ်နေတယ်ဆိုတော့ကြောင့်မလို့ treatment fee လည်းမရအောင်ဆိုဒီပဲထွက်နေပါတယ်ဒါကြောင့်မလို့ဒီဆေးတွေဒီဆက်လက်ပြီးအားနည်းနေရှိရဆိုဒီလိုပဲထွက်ပါလိမ့်မယ်ခင်ဗျာအဲ့တော့ဒီဆေးတွေကတော့ဆုတ်သုံးလို့ရတယ်သို့တော်လည်း three drugs တရားတော့ construct လုပ်ပြရမယ်သဘောရှိပါလိမ့်မယ်တတိယချက်ကတော့အဲဒီဆေးတွေကြောင့်မလို့ side effect ရှိနေသလားပဲဆရာကြည့်ဖို့ပါလိမ့်မယ်ပြန်လို့ Rainbow Dystrophy ပြည့်စုံသော side effect မျိုးညီမြန်ကပြည့်စုံသော side effect မျိုးရှိရဆိုရင်တော့လေအစီအစာအဲ့ Rainbow Dystrophy မရှိစေတဲ့အစီ combination ကိုပြောင်းပြီးပြောင်းအောင်ပါလိမ့်မယ်ဆရာအဲ့လိုပဲကျွန်တော်ယူဆပါလိမ့်ဆရာရှင်းပါလားမသိတော့ဆရာကျွန်တော်ဆရာအဲကျွန်တော်သိမရှင်းလို့ပါဆရာအဲ့ဒါဟိုဆရာတို့ရှိပဲဟိုဟာလေးပြည်လေကောင်းလားရရရတွဲလို့ရပါစေကျွန်တော်ဆိုလိုချင်တာ principle ရတွဲမယ်ဆိုရင်တော့ဆရာ2 drugs ကို3 drugs ကတော့ပြောင်းတင်ပါလေဆရာ triple drug therapy ပဲပြရမှာပါဟုတ်ပါပါအရင်တော့ကျွန်တော်တို့စီမှာစပြီးတော့ဒီဟိုတိုင်းပြည်ကိုရောက်လာတာ2 drugs combination တွေရောက်လာတယ်เนาะဟို solora azd နဲ့ lamivudine combination တွေရောက်လာတယ် so any low ကတော့ cd4 တွေ viral လုပ်တယ်မလုပ်ပဲတိုက်လိုက်ကြတော့ပေါ့ maybe သူငိုတယ်လို့ວ່າလဲသူကအခြေအနေကောင်းတဲ့နေမှာပေါ့အခုကြည့်လိုက်တော့ viral load တော့မရှိရင်ဒီဆေးတွေက viral load ကတိုင်းလို့မရဘူးဆိုရင်ဒီဆေးတွေကအာနိသင်ရှိနေတယ်ဒါပေမဲ့လောလောဆယ်တော့ကျွန်တော်တို့ EZ တွေကိုဆက်မသုံးကျင်တော့ဒီဒီ first line ထဲမှာအထူးသဖြင့် तू က lipo dystrophy ရအောင်နေမကောက်အဲ့တော့သွေးထဲမှာအဆီဓာတ်တွေတိတ်များတာဖြစ်လာနိုင်တာဆိုကျွန်တော်တို့ဓာတ်တွေအကုန်လုံးပြန် check လုပ်တာပေါ့နော် check လုပ်တော့များသောအားဖြင့်ကလာတယ်အနောက်ကလိုက်လာတာပဲဒီမှာသွေးထဲမှာအဆီဓာတ်တွေအများများတယ်နော်သို့မဟုတ်ကျွန်တော်တို့က lipo dystrophy တွေရှိလာတယ်ဆိုတော့ကျွန်တော်တို့တော့အခုပြန်ပြောင်းတာပေါ့အဲ့လိုရှိလာတယ်ဆိုရင်အဲ့ဒီသဘောကတော့ဒါပါပဲ။ Okay. အဲ့တော့ပြောလိုက်တာကအခုကျွန်တော် first line TGTC reference pay လို့တင်မှာလားအဲ့ဒါလေးကြည့်ကြအောင်ရမှာပါဆရာ။ဘုံရပါပါဆရာ။ Undetectable ပါတယ်။ဆရာဘာလို့ undetectable ဖြစ်နေတော့ဆရာ change လုပ်ကြတယ်လို့ကျွန်တော်ယူဆပါတယ်ဆရာ။ Okay. ကျေးဇူးပါဆရာ။